န်းတို့ဘွားဆာတော့ဆိုရင်ကိုကအဲ့လိုမျိုးတွေပေါ့နော်ဟိုလိုင်းလိုင်းနဲ့ကိုကအရင်ဆုံးမင်းသမီးကင်ရတာကိုကင်တဲ့ချိန်မှာလက်ခံတဲ့လူလည်းရှိတယ်လက်မခံတဲ့လူလည်းရှိတယ်တချို့ကြတော့ကိုကအဲ့လိုမျိုးကိုအရင်လူတွေလိုပဲကိုအတူဥပမာပြောရရင်မာရဲထမင်းတူသွားစားတာတို့သိရမလားအဲအတူစားတောက်တာတို့ဘာလို့ဆိုတချို့ကကြလက်မခံဘူးနေကနဲ့လာမစားနဲ့တို့ဘာလို့အဲ့လိုပြောအရင်ခံစားရဘာဆိုတော့ကိုလည်းလူပဲလေကိုလည်းသူတို့မိတ်ကပ်ပြင်ပေးနေရပဲဟုတ်တယ်မလားအဲ့လိုမျိုးပြောတဲ့ခါကျကိုကိုရမှာမျက်ရည်ကြားခဲ့ရတာရှိတယ်ဒါပေမဲ့မျိုးသိပ်ပြီးတော့ဩသူငါလိမ့်ရတယ်ပေါ့လေအဲ့လိုမျိုးပေါ့အော်ဆိုပြီးတော့ရှင်ထဲမှာတွေးလိုက်တယ်ဒါငါအတွက်ဘွားရဲ့သင်ခန်းစာပဲငါဒီထက်မကကြိုးစားမယ်ငါအောင်မြအောင်လုပ်မယ်အဲအဲ့လိုမျိုးလေးပေါ့ဒါပေမဲ့အဲ့လိုကိုရမှာတော့မျက်ရည်လေးနဲ့ကြားခဲ့ရတာပေါ့အမေဆိုရင်လည်းအဲ့လိုပဲဟောအဲသူ့သားပေါ့နော်အဲ့လိုမျိုးနှကန်းနေနေနဲ့စကတ်တေးနဲ့အဲ့လိုဝတ်တာကိုသူအလုံးဝသဘောမကျဘူးငိုတာပေါ့အဲ့ပုံစံကိုကကျတော့ဒီလိုမဟုတ်တာလုပ်နေတယ်လို့မဟုတ်ဘူးလေကိုရဲ့ဒီလုပ်ငန်းမိတ်ကပ်အတစ်တယောက်ဖြစ်အောင်အမေကြိုးစားမှာဒါစိတ်ချအောင်နော်ဆိုအဲ့အဲ့လိုမျိုးကိုလည်းဒီလိုဖြစ်လာအကုန်လုံးကအကိုရရောအဲအကုန်လုံးကလက်ခံလာပေါ့နော်ကဘာပေါ်မှာအဖိုးထိုက်ဆုံးစေတနာဖြစ်တဲ့ Lucky Diamond စိန်ပွင့်လေးတွေကချစ်ချင်းမြတ်တာနဲ့ခန္ဓာကြည်ကြယ်မှုကိုဖော်ညွှန်းလို့လူတိုင်းနေရာတိုင်းနဲ့လိုက်ဖက်တင်တယ်ပါပဲ Lucky Diamond စိန်လက်ကားတိုင်းကြီးရဲ့ချက်ဖလက်ကားတကြီးနဲ့ချက်သိန်း300ကန်ထူးရှင်ရွေးချယ်ပွဲကြီးကို January 21နဲ့22 Novotel Hotel ကြီးမှာကျင်းပသွားမယ့်အထိမ်းအမှတ်အနေနဲ့ 40% +++ ရှော့ဈေးများနဲ့ရောင်းချပေးနေတဲ့အကြောင်းသတင်းကောင်းပါလိုက်ပါတယ်မင်္ဂလာပါဟုတ်ပင်နိုင်လို့ဖြစ်နေတာပေါ့အမားနဲ့ကဟောမားနဲ့ပတ်သက်ပြီးတော့သူကလလန်းဘလောက်လဲဟိုဟာပေါ့ဟိုမင်းသမီးတယောက်သူကနေရပေါ့နော်အဲမင်းသမီးမင်္ဂလာဆောင်မှာသူနဲ့ဆက်ခင်တာခင်တော့အမရွှေရေးလိမ့်ကျင်နေပေါ့အဲအဲ့လိုမျိုးလေးဆိုအဲ့တော့ဘဘာနေလာမဆုံးသေးဘူးပေါ့မဆုံးသေးတော့အဲ့နယ်လိမ့်မယ်ဆိုတော့သူကလည်းအေးလန်းလိမ့်နာလေးလှတယ်ဆိုပြီးတော့လွန်ခဲ့တော့ခုနှစ်နှစ်ကအဲအဲ့မှာစပြီးလိမ့်ဖြစ်သွားတာပါဟုတ်ခုနှစ်နှစ်ပေါ့ဟုတ်ဟုတ်အမတ်တရတော့လေဘယ်လိုပြောမလဲစလိမ့်တရသူကကိုမိသားစုလိုဆက်ဆံတယ်ဟိုကိုအနုပညာကြီးပေါ့နော်စတောင်းနေကိုမိတ်ကပ်အနုပညာကြီးတောင်းလာတယ်သူကပိုလဲပေးတယ်အဲ့တော့ပေါ့နော်မိတ်ကပ်ဆရာတွေကိုလည်းချစ်တတ်တဲ့မမတန်အဆူရှင်တယောက်ကိုအဲ့လိုမျိုးဆိုတော့ကိုကလည်းအငြိမ်မနေဘူးလေသွားရဲအကုန်လှုပ်ပေးအဲခိုင်းပေးဆိုတော့ဘယ်လိုဖြစ်သွားလဲဆိုတော့မိသားစုလိုဖြစ်သွားမိသားစုလိုဖြစ်သွားရင်းနဲ့ဟာပေါ့ဘယ်လိုပြောမလဲဟိုမိဘလိုပေါ့ကိုထက်လည်းအသက်ကြီးရလဲပါတယ်ပါအဲ့လိုမိဘလိုဖြစ်သွားရင်းနဲ့အဲအဲ့ရေရှည်ဖြစ်သွားပါတော့ကို့ပေါ်လဲတော်တော်ကောင်းတယ်ကို့အမေနေမကောင်းဆိုလဲသူကအဆော့ဆော့ရရအကုန်လုံးလေဟိုကုညီပေးတယ်ပေါ့ဖေးမှပေးတယ်ပေါ့အဲအဲ့လိုမျိုးလေးပေါ့ဟုတ်ဒီခုနှစ်နှစ်လုံးလုံးမှာတော့လမ်းနဲ့ပဲလိမ့်တာဟုတ်ဟောဟာပေါ့အဲဆစ်ဆက်တုံးကတော့ဟိုဟာတုံးကတော့မတူလိမ့်တာနဲ့တူတယ်လမ်းလဲမအားဖြစ်တာနဲ့လေအမေလိမ့်လိုက်ဆိုပြီးတော့အမေနဲ့လိမ့်ဖြစ်သွားလမ်းဆရာ့ကိုမတူရလဲဟုတ်အရင်ကကိုဖီတန့်ရှိပါတယ်ဟိုမမေနဲ့ကလေမမေသူစီမှာတက်လိုက်တော့လမ်းကသပင်းအားနေတယ်အမှန်ဆိုရင်သပင်းအရန်အားနေတဲ့အတွက်ဟိုမေသူစီမှာထားရလဲမရွှေသေးနေပဲထားပြရပါတော့ထားပြတဲ့ခါကျတော့မတူကကောင်းနေမုံမန်လေးတက်လာရေးဆိုတော့ကိုယ်လည်းရှော့ပေးတယ်ဈေးရှော့ပေးတာနဲ့အဲအဲ့လိုလေးဖြစ်သွားပါပေါ့ဟုတ်ဟုတ်ဟုတ်အဲပြီးတော့ဒီတေချာလောက်ခိုင်းနေပေါ့အလုပ်တစ်ခုကိုအမ်ရရအောင်လုပ်အဲအဲ့လိုမျိုးတွေပေါ့မရရအောင်သင်အဲအဲ့လိုမျိုးတွေပေါ့အဲနို့စိတ်ရှိရမယ်တိခမ်းရမယ်အစအဆုံးပေါ့လူနေမှုအစအနေထိုင်မှုကအစအဲအဲ့လိုမျိုးလေးပေါ့လူမှုရေးကအစအကုန်လုံးအစစရရပေါ့နော်အမေသူ့ရဲ့တင်ချာမှုအောက်မှာပဲဟုတ်ဟုတ်ဒီလိုပဲနေပါတယ်ဟုတ်အရန်ဝမ်းတာစိတ်ထဲမှာလေအမေသူ့လည်းဖြစ်ရောလေဟဲ့ဒါအမေသူ့ကြောင့်ပေါ့နော်ပို့ပြီးတော့အဲ့အခုရဟိုဟာဖြစ်သွားတယ်လဲပါတာပေါ့နော်အဲ့အဲ့လိုဆိုတော့အဲ့မောင်လေးစောင်းမလဲအမေသူ့အိုင်ဒီယာလဲကောင်းမိတာလေကို့မျိုးကိုအားရကြရတယ်ဩပညာရောလို့ဒီအနုပညာပိုင်းမှာရောအရန်တော်တယ်ပေါ့နော်ကို့မျိုးအရန်ဝမ်းတာတယ်သူ့ဆီကနေပြီးတော့အဲ့လိုမျိုးသူ့တပည့်ဖြစ်ရတဲ့အတွက်အမေသူ့ရဲ့တပည့်ဖြစ်ရတဲ့အတွက်အရန်ကို့ကိုလည်းဂုဏ်ယူမိပါတယ်အရန်လည်းဝမ်းတာပါတယ်အဲ့လိုမျိုးပေါ့အရင်ကတော့အဲ့လိုနှိမ်နေတာတော့ခံစားမှုတာပေါ့နော်လွန်ခဲ့တော့၅နှစ်လောက်ကတော့အဲ့လိုမျိုးကိုယ်အဲ့လိုမျိုးတွေနှိမ်နေဟိုဟာမလုံးနဲ့တရားအဲ့လိုမျိုးတွေပေါ့ကို့အိမ်အကူလိုမျိုးသဘောတတာလေးဆက်ဆံတာတွေ့ဘူးတယ်ကို့မိတ်ကပ်လင်းရတဲ့ဟာကိုအကြီးကြီးကြောင်လေးကြတာပေါ့အဲ့အဲ့လိုမျိုးတွေဂျုံမှုတယ်နောက်ပိုင်းကိုလည်းအဲ့လိုမျိုးဟိုလှုပ်တက်လဲရှိလာတယ်အဲ့လိုမျိုးပေါ့ပြင်လဲကိုအဲ့လိုမျိုးလူမျိုးကြီးလဲကိုမလိုက်ဖြစ်တော့ဘူးမလိုက်ချင်တော့တခုချောင်းလွှဲလိုက်တာပေါ့နော်အဲ့အဲ့လိုမျိုးမိုင်းမအောင်အဲ့လိုမျိုးလူပဲလွှဲလိုက်ပြီးတော့လူပဲကိုကကိုလက်ခံတယ်လူကိုချစ်တဲ့သူကိုလိန်နာကိုယုံကြည်ပေးတဲ့သူဟာကိုအကောင်းဆုံးလုပ်ပေးတယ်အဆအဆုံးကုန်လိုက်လုပ်ပေးတယ်ကိုမယုံကြည်ပဲနဲ့အဲ့ဒါငါပြင်မယ်နော်နေစပင်မဲလှုပ်အဲ့သိရမလားငါနဲ့လိုက်ပေးငါဘာငါပြင်မယ်ငါဘာစပင်လှုပ်အဲ့လိုလူတွေတော့မသိမလိုက်ဖြစ်တော့ဘူးပေါ့နော်ဘာလို့ဆိုတော့ကိုမှမယုံကြည်တာမယုံကြည်တော့ကိုကဘာလို့လိမ့်မလဲကိုလဲမိတ်ကပ်အတစ်တယောက်ပဲလေဟိုကိုရဲ့ဆရာလဲမတူပဲဟာဟုတ်တယ်မနိုင်ငံကျော်ရဲ့တပည့်ပဲဟာအဲ့လိုမျိုးအကူအနေနဲ့ခေါ်ရင်တော့မလိုက်ပါဘူးအဲ့လိုမျိုးဟာကို့အကူတွေဆိုရင်အရင်တော့ဆိုရင်အဲ့လိုမျိုးစောင့်ကန်တာတို့ဘာလို့ရှိဘူးတာပေါ့နော်အဲ့အဲ့လိုမျိုးလေးဟိုဘယ်လိုပြောလဲဒီဟာကိုသူကဟိုမလောက်ခိုင်းတာလေအလောက်ကိုဝါသနာအဲ့လိုမျိုး
ဘယ်လိုပြောမလဲသဘောမတူဘူးဒီအလုပ်ကိုမလုပ်ရဘူးတည်မလားငါတို့ကညီကိုလမ်းတော့ညီကို၃ယောက်ထဲကို၃ဆိုတော့သူယောက်ျားလေးပဲဆိုသူညီရဒီလိုဖြစ်နေရမလားဆိုအမေဆိုရင်လည်းအဲ့လိုပဲဟောအဲသူတားပေါ့နော်အဲ့လိုမျိုးနှက်ခမ်းနေနေစကတ်တေးနေအဲ့လိုဝတ်တာကိုသူအလုံးဟာသဘောမကျဘူးငိုတာပေါ့အဲ့ပေဆိုကိုကကျတော့ဒီလိုမဟုတ်တာလုပ်နေရလို့မဟုတ်ဘူးလေကိုရဲ့ဒီလောကမိတ်ကအတစ်တယောက်ဖြစ်အောင်အမေကြိုးစားမှာဒါစိတ်ချရအောင်နော်ဆိုအဲအဲ့လိုမျိုးကိုလည်းဒီလိုဖြစ်လာအကုန်လုံးကအကိုရီးယားရောအဲအကုန်လုံးကလက်ခံလာပါဗောနော်အဲအမတွေကဆိုအဲငါ့ကိုသပင်းဖြောင်းမယုံလေငါ့ကိုမိတ်ကပြင်မယ်အဲ့လိုဖြစ်လာအရင်တော့တော်တော်ကွာခဲ့တာလေမင်းငါအိမ်ကိုမလာနဲ့ငါတို့အမျိုးတွေကထုတ်မှာအဲ့လိုတောင်ဖြစ်ဘူးတာဘွားမှာလေငါတို့မိသားစုတွေကထုတ်မှာတော့ဘာလို့အဲ့လိုဖြစ်ဘူးတာအဲ့လိုလန်တို့ဘွားဆာတော့ဆိုရင်ကိုကအဲ့လိုမျိုးတွေပေါ့နော်ဟိုလိုင်းလိုင်းနဲ့ကိုကအရင်ဆုံးမင်းသမီးကင်ရတာကိုကင်တဲ့ချိန်မှာလက်ခံတဲ့လူလည်းရှိတယ်လက်မခံတဲ့လူလည်းရှိတယ်တချို့ကျတော့ကိုကအဲ့လိုမျိုးကိုအရင်လူတွေလိုပဲကိုအတူဥပမာပြောရရင်အမရဲ့ထမင်းတူတူသွားစားတာတို့သိရမလားအဲအတူတူစားတောက်တာတို့ဘာလို့ဆိုတချို့ကကျလက်မခံနေငါနဲ့လာမစားနဲ့တို့ဘာလို့အဲ့လိုပြောရင်အရန်ခံစားရဲဘာလို့ဆိုတော့ကိုလည်းလူပဲလေကိုလည်းသူတို့မိတ်ကပ်ပြင်ပေးနေရပဲဟုတ်တယ်မလားအဲ့လိုမျိုးပြောတဲ့ခါကျကို꽌ရမှာမျက်ရည်ချခဲ့ရတာရှိတယ်ဒါပေမဲ့မျိုးသိပ်ပြီးတော့ဩသူကလည်းရတယ်ပေါ့လေအဲ့လိုမျိုးပေါ့ဟိုဆိုပြီးတော့ရင်ထဲမှာတွေးလိုက်တယ်ဒါငါအတွက်ဝါတင်ငန်းစားပဲငါဒီထက်မကကြိုးစားမယ်ငါအောင်မြအောင်လုပ်မယ်အဲအဲ့လိုမျိုးလေးပေါ့ဒါပေမဲ့အဲ့လိုကြွားရမှာတော့မျက်ရည်လေးနဲ့ကြားခဲ့ရတာပေါ့ဟုတ်အဲ့လိုမျိုးလေးအလန်းကဟိုကပေါ့ဆယ်တန်းကြားရဆို10နှစ်တော့ကျော်ပြီဟုတ်ဆယ်တန်းနှစ်နှစ်ကြားရကြားရဒီအနီ Alex ခင်ဆိုင်ဝင်းမှာတော့တင်လိုက်တာတော့တင်ပြီးတော့အဲအဲ့လိုမျိုးပေါ့တင်းနဲ့အခု moment ကတော့မတူစီမှာထက်တဲ့အဲ့အမေသူတပည့်အခုလက်ရှိတော့ခံယူနေတာပေါ့ဟုတ်10နှစ်ကျော်သွားပါပြီရှင်ဟုတ်ဒီလိုပဲ shooting နေလိုက်ရင်းနဲ့ပေါ့လူမျိုးပေါ့တနေ့နဲ့တနေ့မတူအောင်တော့စဉ်းစားပေးတာပေါ့အခုလိုပဲသူတို့သမီးတွေအပ်တယ်ဟိုရက်တွေညှိပေးရတာရှိတယ်ကိုလည်းအများကြီးမယူလေဒီခေတ်ဒီချိန်ဒီမှာလူလေးအဆင်ပြေအောင်ညှိပေးတာပေါ့အခုဆိုလည်းမနေ့ကမှဒါဟိုဟာမူဆဲကပြန်ဟုတ်တာပေါ့နော်ညမှာအဲမူဆဲကအကိုနဲ့အဲတော့ပြင်းနေတယ်အဲ့လိုမျိုးလေးဈေးလေးညှိပေးတယ်သူတို့သမီးဆိုလည်းအရင်ကထက်အရင်က3သိန်းဆိုအခုနည်းနည်းလျှော့ယူတာတို့ဘာလို့ရှိတာပေါ့အဲအဲ့လိုမျိုးလေးနဲ့အဆင်ပြေအောင်တော့ဟုတ်အဆင်ပြေအောင်နေပါပါတယ်ဟုတ်အဲဖြစ်လာမလဲဆိုတော့ကိုပိုင်ဆိုင်လေးဖွင့်မယ်ကိုပိုင်ဆိုင်လေးဖွင့်ပြီးအဲထိုင်မသိန်းလေးတင်ထားမယ်သူတို့သားသူတို့သမီးတွေပေါ့နော်အဲကိုပိုင်ဆိုင်လေးအဲလိုမျိုးလေးဒီထက်မကအခုကတော့ရှူတင်လိုက်တဲ့အစီအမံရှိပါသေးတယ်ဆိုင်တော့မဖွင့်ရသေးဘူးဟုတ်အလန်းကတော့အဲလိုမျိုးပေါ့ကိုပိုင်ဆိုင်လေးအရင်ဖွင့်အောင်မယ်ပေါ့နော်ကိုပိုင်ဆိုင်လေးဖွင့်ပြီးကိုကနဲ့ကိုဆိုင်မှာပြပြစုံလေးဖြစ်သွားရင်တော့အလန်းလည်းကိုနာမည်လေးနဲ့ကိုတခုခုပေါ့အဲအဲလိုမျိုးလေးအမှတ်တရတော့လုတ်ချင်သေးရပေါ့ဘွားမှာကြံခဲ့အောင်လို့လေဟုတ်အရန်အားကြတဲ့အခုမိုင်းဆန်းပေါင်းတာအရန်ကောင်းတာကိုလည်းအခုတတိသုံးတယ်မိုင်းဆန်းပေါင်းတာမိုင်းဆန်းမိတ်ကပ်အမေဆန်းကကိုရဲ့ဘယ်လိုပြောမလဲကွာသူတပည့်စီမှာတင်းနေတရာကိုအဖွားပေါ့အဲအဲ့လိုမျိုးဆိုတော့အခုလက်ရှိမိတ်ကပ်ပေါက်ထဲမှာအမြဲပါတယ်မိုင်းဆန်ရဲ့ဖြူတီတို့ညူမီတို့တိန်ခီတို့အမြဲပါတယ်ဟုတ်ပြပေးချင်တာတော့လမ်းကိုဆက်သွယ်ခြင်းပေါ့နော် Facebook ကနေပဲဖြစ်ဖြစ်လမ်းရဲ့ဖုန်းနံပါတ်ကတော့0315889139ဖြစ်ပါတယ်အဲအဲ့လိုမျိုးဒီထက်မကကောင်းတဲ့ကောင်လို့ကြိုးစားပါမယ်တနှစ်တန်းတနှစ်မတူအောင်လို့လည်းကြိုးစားသွားပါမယ်ရှင်လလရဲ့ customer တွေကိုလည်းထမင်းတလုတ်ကျေးဇူးရှင်တွေကိုလည်းဒီကနေကတော့ပြုပါတယ်ချမ်းမချမ်းသာပါစေလို့ပင်နာရတော့အခုမမတန်မနှက်ပြန်ဆိုမတ်ရွှေသေးနံနဲ့သွားရမယ်ပေါ့မတ်ရွှေသေးနံပဲပေါ့အဓိကတော့မန္တလေးဝန်တိုင်းတို့လည်းရှိတယ်မန္တလေးဝန်တိုင်းတော့အခုကားဟိတ်တွေနည်းနေတော့ဘွားအစတော့ပြောလိုက်မယ်မန္တလေးဝန်တိုင်းနဲ့ပေါ့ဟုတ်အမှတ်တရတော့မန္တလေးဝန်တိုင်းနဲ့ပါဟုတ်သူချူတင်သွားရင်းနဲ့လိုက်ဖြစ်သွားတာပါပဲဟုတ်သိပြီပါဟုတ်အလားမိတ်ကဗျာတို့ဟုတ်သူတို့ကတော့ပင်နိုင်ပေါ့ကျန်တဲ့လူတွေကတော့ဂျူကြားဂျူကြားတော့ခေါ်ကြတာပေါ့အမရဲ့မမေကဗျာတို့ကတော့လိမ့်တာပေါ့ဒါပေမဲ့အခုကမမေကဗျာလိုက်စင်းနေနဲ့အဲအဲ့လိုမျိုးတွေရှိတော့နည်းနည်းရှူတင်တော့ကတော့လိုက်ခဲ့တာပေါ့၃-၄နှစ်လောက်တော့မမေကဗျာနဲ့တော့ဟုတ်အခုကရှူတင်နေလဲနားတယ်အခုတော့ပြန်ဆနေပြီဆိုတော့ဟုတ်အဲ့လိုလေးတော့ရှိလာမှာပေါ့ပင်နိုင်ကတော့နေတီဝန်းနိုင်နဲ့ရွှေသိမ့်နေမှာပဲဟုတ်